အခန်းထုံအတော်ကိုနေဝင်ဆောင်မှုများပြန်လည်နေရချတာချင်းခံရသည့်ဒုက္ခသည့်တအိုးအနေနဲ့ထင်သည်ကနေဒါနိုင်ငံတွင်လိုက်လောရီတွေ့နေထိုင်နိုင်ရန်ခွန်ရီပြည့်မိအတော်ကိုအမျိုးမျိုးကိုရယူနိုင်မည်ဖြစ်သည်ညီအတော်ကိုမြတ်ကိုမိသည်နေရမှရရှိမည်ဆိုသည်မှာသင်ဤပြန်လည်နေရချတာရေးအစရာစဉ်ပေါ်မူတည်နေသည်ကွဲပြားချနာသည့်ပြန်လည်နေရချတာရဲ့အစရာစဉ်လေးမျိုးရှိသည်အစိုးရအကွန်ဤပေးသည့်ဒုက္ခသည်များ GAR RPG အစရာစဉ်အစိုးရအကွန်ဤပေးသည့်ဒုက္ခသည်များအစရာစဉ်အရပြန်လည်နေရချတာရှင်းခံရသည့်တဝူးချင်းပုံကူမြတ်သည်အစိုးရထံမှငွေချေအတော်ပန်းရရှိသည့်အပြင်အစိုးရငွေချေတော်ပန်းသည့်အပွဲစီများထံမှဆက်ရှင်းနေရချတာနိုင်၏အတော်အဖင်ကိုရရှိသည်ဒုက္ခသည်များပုဂ္ဂလိကကမ္မကတာပြုခြင်း PSR PPPR အစီအစဉ်တဝူးချင်းပုဂ္ဂိုလ်များကိုပုဂ္ဂလိကအုပ်စုများသို့မဟုတ်အပွဲအစီများကကမ္မကတာပြုခွင့်ရပေးကြသည်ဤအမျိုးအစတွင်ပုဂ္ဂလိကကမ္မကတာပြု၏အစီအစဉ်အရာဘယ်လေနေရချက်တာချင်းခံရသည့်တဝူးချင်းပုဂ္ဂိုလ်များသည်ညီတို့ဤပုဂ္ဂလိကကမ္မကတာပြုသူများထံမှငွေချေအတော်အဖဲနှင့်ဆက်ရှင်းနေရာချတာနိုင်၏အတော်ဖဲတို့ကိုရရှိသည်ကမ္မကတာပြုသူများသည်ဒုက္ခသည်များကိုပုဂ္ဂလိကကမ္မကတာပြုခြင်းအစရာစဉ်အရကမ္မကတာပြုထားသည့်ဒုက္ခသည်များအားအကဲသဲရှိသည့်ငွေချေတော်ပေမှုပါမနာကိုဖဲ့ဧည့်ရင်ဥပဒေအရတာဝန်ရှိသည်ကမ္မကတာပြုသူများသည်ဒုက္ခသည်များထံမှငွေရှိတောက်ကွန်ခင်းမရှိသလိုဒုက္ခသည်များကနေဒါနိုင်ငံသို့ရောက်ရှိသည့်အခါညီငွေများကိုပြန်ပေးမည်ဟုကတိပြုပြီးကမ္မကတာပြုပေးရန်အတွက်ချိုတင်ငွေတောက်ကွန်ခင်းလည်းမရှိပါဖူတွဲအကွာဤကမ္မကတာပြုခြင်း JS PSC အစရာစဉ်ဖူတွဲအကွာဤကမ္မကတာပြုခြင်းအစရာစဉ်အရပြန်လည်နေရချတာချင်းခံရသည့်တဝူးချင်းပုဂ္ဂိုလ်မြတ်သည်အစိုးရထံမှငွေချေအတော်ပန်းရရှိသည်ညင်းတို့သည်အစိုးရငွေချေတော်ပန်းသည့်အပွဲစီမြတ်မှရှင်းရှင်းနေရချတာနိုင်ရင်အတော်ပန်းကိုရရှိသည်၎င်းတို့ထံတွင်ကနေဒါနိုင်ငံနှင့်တက်ဆွန်အတော်ပန်းများပေးသည့်ပုဂ္ဂလိကကမ္မတာပြုသူများရှိကြသည်ဖြေဝင်ကွင်းဆာယာယွန်းကယွန်းပြူသည်ရနောင်း VVOR RDBV အစီအစဉ်ပြေဝင်ကွင်းဆာယာယွန်းကယွန်းဖူသည့်ယောနာအစီအစဉ်အရဗင်လေနေရချက်တာချင်းခံရသည့်တဝူးချင်းပုဂ္ဂိုလ်မြတ်သည်အစိုးရထံမှ၎င်းညင်းတို့၏ပုဂ္ဂလိကကမ္မကတာပြုသူများထံမှ၎င်းငွေချေအတော်ပန်းရရှိသည်၎င်းတို့သည်၎င်းတို့၏ပုဂ္ဂလိကကမ္မကတာပြုသူများထံမှဆစ်ရှင်းနေရချက်တာ၏အတော်ပန်းကိုရရှိသည်တင်ဤဖြင့်လည်းနေရချက်တာရေးအစီအစဉ်သည်မိသုပ်ပင်ဖြစ်သည်ကနေဒါနိုင်ငံတွင်တင်လက်ခံရချင်းမိငွေချေအတော်ဖက်မှအခက်အသည့်ရှိသည်ယင်းဖမနာသည်တင်မိသားစုအရေးအစားမိသားစုဝင်များ၏အသက်အရွယ်တင်နေထိုင်သည့်နေရာနှင့်တင်မိသားစု၏လူအဲ့ရှယ်များစသည့်တို့အပါအဝင်အကြောင်းအရာများစွာပေါ်နှင့်မူတည်နေသည်တင်ဤအစိုးရငွေချေတော်ပန်သည့်အပွဲစီသို့မဟုတ်တင်ဤကမ္မကတာပြုသူမြတ်သည်တင်ရငွေသူငွေကိုယ်ဝေသမဲနိုင်ရင်နဲ့ညီအတိုင်သွန်းဆွဲနိုင်ရင်ကိုရင်ပြည့်နိုင်သည်တင်ကနေဒါနိုင်ငံတွင်လက်ခံရရှိမိရှင်းရှင်းနေရချက်တရေးအတော်ပန်သည်တင်ဤအစိုးရငွေချေတော်ပန်သည့်အပွဲစီမှရသည်ဖြစ်သည်တင်ဤကမ္မကတာပြုသူများထံမှရသည်ဖြစ်သည်အကဲ့သက်ရှိသည်ညီအတော်ဖယ်များချာမိမိခါလာသည်ဘယ်လေနေရချက်တရေးအစည်းစင်းပေါ်အစည်းစင်းပေါ်မူတည်ပြီးတင်းဤအကြာနယ်များပေါ်မူတည်၍ဖြောင်းလဲ့နိုင်သည်တင်းကနေဒါနိုင်ငံတွင်လက်ခံရရှိသည့်ရှင်းရှင်းနေရချက်တရေးအတော်အပင်ကိုချစ်ပါတင်းဆောင်းရသည်တွင်ရောက်ချင်းဖြစ်ပါကဆောင်းတွင်အဝေးအစားများတင်းခရီးလန်းစွန်းနေရာမှာ
တင်တေကိုနေတိုင်မီနေရစီတို့တေယူပူဆောင်ချင်းယာယီတေကိုနေတိုင်ရင်နေရအမေတဲ့ညာနဲ့ရင်အသွအဆောင်များရှာဝေရနိုင်အကွန်ရင်တင်ကနေဒါနိုင်အခြေချရင်ခွန်ရီဖြစ်မီနောက်တဲ့ကာလရှိအထောက်အကူများထံသို့ရင်ပူချင်းတင်သည်တင်အထွက်သမတ်ထသည်ကိအီလန်စွန်တို့ရောက်အောင်သွားရန်အရေးကြီးသည်ဒူနေရာတွင်တင်ဤအခြေချနေထိုင်ရေးဆိုင်ရာလူအချက်များပေါ်မူတည်၍အတော်ပဲများကိုရရှိမည်ဖြစ်သည်သမဟုတ်ပါကငွေရှိဆိုင်ရာနှင့်ချက်ချင်းနေရာချထားရေးဆိုင်ရာအတော်ပဲများတွင်ပြတ်တောက်မှုရှိနေသည်အကယ်၍တင်သည်အကြရဲ့ရွာအတိုင်းအဝိုင်းတကူတို့ပြန့်ချွေရင်စီစဉ်တပါကဒီအစိုးရငွေချေတောက်ပင်သည့်အပွဲစီသမဟောင်းဒီကမကတာပြုသူအမြတ်ကိုထက်နိုင်သမျှစောလင်သွားအတိပြည့်ရမည်အကယ်၍တင်းကိုအစိုးရအကွန်ကြီးပေးသည့်ဒုက္ခတိများအဆရာစဉ်အရနေရချတာချင်းဖီလင်းဒီရွှေပြောင်းသွားသည့်အခါဒီငွေချေအတော်ပင်ကိုလက်ခံရရှိရ၌နှောင်းနှဲမှုများဖြစ်ပေါ်နိုင်သည်အကယ်၍တင့်ကိုဒုက္ခသည်များအပုဂ္ဂလကကမ္မတာပြုခြင်းအစရာစဉ်အရသမဟောင်းဘေဝံခွင်းဆာယယုံကညွန့်ဖို့သည့်ယောနောအစရာစဉ်အရနေရာချတာရှင်ဖြစ်ပါကတင်းသည်တင်းဤကမ္မတာပြုသူနှင့်အတိုင်းအဝန်တကူတည်နှင့်နေတိုင်းချင်းမချိလင်တင်းဤကမ္မတာပြုသူများထံမှငွေရှိဆာယသမဟောင်းအခြေချနေတိုင်းချင်းဆာယအတော်အပင်ကိုရရှိနိုင်တော်မူမဟုတ်ပါ။တင်းသည်ခရီးသွားခြင်းနှင့်ထေကိုနေတိုင်းချင်းအပါဝင်ကွေပြာချာနာသည့်ညရအတိုင်းအဝိုင်းတကူသို့ပြွန့်ကျွဲခြင်းနှင့်သက်ဆိုင်သည့်ကွန်ချစရဲ့နှင့်ဂျိုတင်ပင်စင်မှုအလုံးအထွက်လဲတာဝန်ရှိမည်ဖြစ်သည်။တင်းကိုဘယ်လနေရာချတာရေးအဆရာစဉ်သည်မိတို့ရှိစေကမူတင်းသည်အစိုးရငွေချေတောက်ပင်သည့်အပွဲစီများထံမှကာလရှည်နေရာချတာရင်ဝန်ဆောင်မှုအမြတ်ကိုရယူသင့်သည်ညင်းတော်ကတင်းအားအခြေချနေတိုင်းချင်းဆံရာစင်ခုံမှုအမြတ်ကိုဖြည့်ရှိနိုင်စေသည်လူမြတ်နှင့်ထွေးဆုံနိုင်စေသည်ချွင်းကြည်မှုအမြတ်ထူထဲလာစေသည်အလောကင်ကိုရှာပွေနိုင်စေသည်အပြင်အကြအရာများကိုလည်းလှုပ်ဆောင်နိုင်စေသည်မေတ္တာထားရင်မှအစိုးရငွေချေတော်ပင်သည့်နေရာချတာရင်အပွဲစီအမြတ်သည်အသားရောက်ရှိလာသူအလုံးကိုတောက်ပန်းခူရင်ရင်တာဝန်ချစ်ချင်းဖြစ်သည်သူပင်ညီဝင်စမှုမြတ်မှာအကမဲ့ဖြစ်သည်တင်ရောက်ရှိပြီနောက်ဤတည်တဲ့အချက်လက်ကိုနောက်တခြင်းပြန်ဖက်ပါကအသွင်ဝင်မည်ဖြစ်သည်ကနေဒါနိုင်ငံတွင်ဗင်လဲနေရာချက်ထားမှုနှင့်တင်းအတွေ့အတော့ကိုဖြစ်ပြီးလိုင်လျောဤတွေ့နေတိုင်နိုင်စေမိရရှိနိုင်သောအတော့ကိုအမြတ်ကိုရယူရင်တင်းအလဲအနာတိုက်ထွန်းပါသည်